မင်္ဂလာပါကလေးတို့ရေဒီ lesson video လေးမှာတော့ဆရာမကနောက်ထပ် sprite အကောင့်အသစ်ကလေးတွေဘယ်လိုထည့်လို့ရလဲဆိုတာကိုပြောပြပေးပါမယ်။ဒီဗီဒီယိုလေးမှာဒီ tick လေးကသူကတယောက်တည်းဒီစက်ခုံစိမ်းပေါ်မှာကနေအဲ့တော့ပြင်စရာကောင်းတယ်နော်ကလေးနော်။အဲ့တော့ကလေးတို့ကိုသူ့ကိုတငယ်ချင်းလေးရအောင်ထည့်မပေးခြင်းမလား tick လေးကိုနော်သူနဲ့တူတူတွေ့ကမဲ့နောက်ထပ်တငယ်ချင်းလေးတယောက်ထည့်ပေးလိုက်မယ်နော်။အဲ့တော့အကောင့်လေးတွေထည့်ခြင်းလဲဆိုရင်တော့အခုဒီဘက်မှာဆရာမမြားလေးပြထားတဲ့နေရာလေးကိုကြည့်လိုက်ပါအဲ့နေရာလေးမှာเนาะအကောင့်လေးတွေထည့်လို့ရတယ်ဟောဒီအပေါင်းလက္ခဏာလေးကလေးတို့တွေ့ကြတယ်ဟောအဲ့ဒီဟာလေးကိုနှိပ်ပြီးတော့ကလေးတို့အကောင့်အသစ်ကလေးထည့်လို့ရပါတယ်အခုဆရာမနှိပ်ပြမယ်เนาะကလေးတို့ကြည့်ပါကလေးတို့မြင်ရလိမ့်မယ်ဒီထဲထဲမှာနောက်ထပ်အကောင့်လေးတွေထည့်လို့ရတာလေအကောင့်လေးတွေလူလေးတွေအပင်လေးတွေပစ္စည်းလေးတွေအများကြီးပဲရှိပါတယ်အဲ့တော့ကလေးတို့စိတ်ကူးထဲမှာကလေးတို့ထည့်ချင်တဲ့ဟာလေးကိုထည့်လို့ရပါတယ်เนาะအခုဆရာမကတော့เนาะဆရာမဒီ top လေးကိုရွေးလိုက်ပါမယ်။ကလေးတို့ကကြိတ်အကောင့်လေးထည့်လို့ရတယ်เนาะအဲ့တော့ဆရာမဒီ top လေးကိုရွေးမယ်ရွေးပြီးရင်ဒီဘောကအမှန်ကျလေးကိုချက်လိုက်ပါမယ်။အဲ့ဒါဆိုလို့ရှိရင်เนาะအခု tick လေးတယောက်တည်းမဟုတ်တော့ပါဘူးစင်ပေါ်မှာเนาะ top လေးပါသွားပါပြီ။အဲ့တော့ကလေးတို့တွေ့တာဒီ top လေးကဒီ tick ပေါ်မှာဘယ်လိုမျိုးကြီးသွားထပ်တယ်เนาะအဲ့လိုလေးမထပ်အောင်လို့ဆရာမတို့ဘယ်လိုလုပ်ပေးမလဲဆိုသူ့ကိုလက်ကလေးနဲ့တစ်ချက်ဖိလိုက်ပါဒီအခုထည့်လိုက်တဲ့ top လေးကိုเนาะလက်လေးနဲ့ဖိပြီးတော့ဒီဘက်ကိုကလေးတို့ထားချင်တဲ့နေရာလေးရွှေ့လိုက်ပါဆရာမတို့ဒီမီးလုံးလေးအောက်ထဲကိုဒီ top လေးကိုရွှေ့ပေးလိုက်ပါတယ်အဲ့တော့ဒီ top လေးကဇက်စင်မော်တော့ရောက်လာပြီเนาะဆရာမအခုဒီ green flag လေးကိုနှိပ်ပြီး run ကြည့်မယ်เนาะဒါဆိုလို့ရှိရင်ဘာဖြစ်လဲဒီ tick လေးတစ်ယောက်ပဲလှုပ်ရှားမှုရှိနေသေးတယ် top လေးကဘာမှမလုပ်ဘူးငြင်းငြင်းလေးထိုင်ဟာဘာဖြစ်လို့လဲကလေးတို့ရေသိလားเนาะtick လေးလှုပ်ရှားမှုလေးကိုဆရာမရေးပြီးသွားပြီဒါပေမဲ့ဒီ top လေးအတွက်ဆရာမရေးထားတာဘာမှမရှိသေးပါဘူးအဲ့တော့ဒီ top လေးကိုလည်းဆရာမတို့တွေသူ့လှုပ်ရှားမှုလေးရှိအောင်ရေးကြည့်ရအောင်ဒီတစ်ခါတော့ top လေးနဲ့ပို့လိုက်တာသူကလုံးလုံးဝိုင်းဝိုင်းလေးဆိုဆရာမကသူ့ကိုလေဝါးတဲ့ဟာလေးရေးမယ်နော်စင်ပေါ်မှာသူကလေပြီးကနေရာမွေးဖြစ်အောင်ဆရာမတို့ရေးကြည့်ပါမယ်အဲ့တော့လေသွားတဲ့ဟာလေးကဒီမှာဆရာမတို့ရှိပါတယ် turn ဆိုတာလေးနော် turn ဆိုတဲ့ဟာလေးနှစ်ခုပါပါတယ်ညာဘက်ကိုလှည့်ခြင်း turn right ဆိုတဲ့ဒီ block လေးကိုသုံးရမယ်။ဘေးကိုလှည့်ခြင်းနော် turn left ဆိုတဲ့ဟာလေးရှိပါတယ်။အဲ့နှစ်ခုလေးကိုသုံးပြီးဆရာမတို့ရေးပါမယ်။အဲ့တော့ရေးမယ်ဆိုရင်တော့ကလေးတို့ရေးဒီ top လေးတွေရေးမယ်ဆိုရင်ကလေးတို့ကဒီ top လေးကိုလက်ကလေးနဲ့တစ်ချက်နှိပ်လိုက်ပါဒီဘက်ထဲမှာနော်။ပြီးသွားလို့ရှိရင်ဒီအဖြူရောင်အကွက်ကြီးထဲမှာသူ့အတွက်ဘာ block လေးမှဆွဲချထားတာမရှိသေးပါဘူး။အဲ့တော့ဆရာမခုနကပြောလို့သူ့ကိုလေသွားတဲ့ဟာကိုဆရာမရေးပြမှာဖြစ်တဲ့အတွက်ကြောင့်เนาะဒီ movement block တွေအုပ်စုကြီးတွေကเนาะအပြာရောင်အုပ်စု block လေးတွေကဒီ turn right ဆိုတဲ့ဟာကိုဆရာမရေးပါမယ်ညာဘက်ကိုလှည့်ပါမယ်အဲ့တော့ဘာလို့ရမလဲခေတို့ကြီးဒီဟာလေးကိုအောက်ကိုဆွဲချပါမယ်အဖြူတွေကိုเนาะဆွဲချကလေးတို့ဒါလေးတစ်ချက်နှိပ်စီပါဟိုသူကနည်းနည်းလေးစောင်းရတယ်เนาะသူ့ကိုเนาะတစ်ပတ်အပြည့်လဲအောင်ဆိုလို့ရှိရင်ဘယ်နှခါစောင်းလို့ရလဲဆိုတော့ကလေးတို့ဒီထက်နှစ်ပတ်လေးကိုပြောင်းရပါမယ်တစ်မဟုတ်တော့ပါဘူးเนาะသူကတစ်ပတ်အပြည့်လဲမယ်ဆိုရင်နာရီလဲတယ်လို့ပဲကလေးတို့အိမ်မှာနာရီရှိရမလားနာရီမှာကဏ္ဍဘယ်နှလုံးထိရှိလဲသူက7ထိရှိတယ်เนาะအဲ့တော့ကလေးတို့ဒီမှာဒီလို7လေးကိုရွေးပေးလိုက်ပါကဏ္ဍလေးတွေမသိရင်လည်းကိစ္စမရှိဘူးကလေးတို့ကြက်တဲ့လောက်တွေလို့ရပါတယ်เนาะကြက်ရိုဆီယမကဒါဆိုလို့ရှိရင်ဒီမှာကြည့်ပါခုနကတစ်ချက်ချင်းစီမလိုက်တော့ဘူးเนาะတစ်ခါပဲနေtop လေးကသူ့ဘာသူ12ခါလဲသွားတာကိုကလေးတို့တွေ့ရပါလိမ့်မယ်အဲ့လိုပဲဘယ်ဘက်ကိုလည်းတောင်းလှည့်ပါမယ်เนาะဒါဘယ်ဘက်ကိုလှည့်တဲ့ဟာလေးပါလေးတို့လေးလှည့်သွားတာလေးเนาะအဲ့တော့သူ့ကိုလည်းတစ်ပတ်အပြည့်လဲဖို့ဆိုရင်ဆရာမတို့ဘယ်လောက်ထည့်ရမလဲတစ်အစားဘယ်လောက်ထည့်ရမလဲဟုတ်ပါတယ်စနစ်ဆရာမတို့ထည့်ပါမယ်เนาะအဲ့ဒါဒါလေးကိုဆရာမနှိပ်ကြည့်မယ်เนาะညာဘက်ကိုတစ်ပြည့်ဘယ်ဘက်ကိုအပြည့်တစ်ပတ်လဲပါတယ်เนาะဒါပေမဲ့ तू ကအခုသူ့ကိုလာနှိပ်မှ तू ကလဲတာเนาะဆရာမပြောပြီးပြီเนาะ green flag လေးနှိပ်တာနဲ့เนาะသူ့ဘာလဲစေချင်တယ်ဆိုရင်ဆရာမတို့ဘယ်လိုလုပ်ရမလဲဟုတ်ပါတယ်ဒီ start on green flag ဆိုတဲ့ဒီဟာလေးကိုအဝါရောင်အုပ်စုတွေကဆရာမတို့ကသွားရှာရမှာပါဟောဒီမှာတွေ့ပါပြီဘာလို့ရမလဲကြီးတို့ရေသူ့ကိုဒီထဲတဲ့ကိုဆွဲချပေးရပါမယ်ဆွဲချပြီးတော့ခုနလေနေတဲ့ block လေးတစ်ခုနဲ့လာပြီးတော့တွဲလိုက်ရမယ်တွဲပြီเนาะတုတ်ဆိုပြီးတော့တွဲသွားပါပြီအဲ့ဒါဆရာမဒီကနေအစိမ်းရောင် green flag လေးကိုနှိပ်လိုက်ပါမယ်ဒီတစ်ခါဆိုတော့ tick လေးတယောက်တည်းမကရတော့ဘူးเนาะ top လေးပါကပါမယ်ကလေးတို့လည်းတခြားတငယ်ချင်းလေးထည့်ပြီးတော့လှုပ်ရှားမှုလေးတွေထည့်ကြည့်ပါဒီစင်ပေါ်မှာရေးလို့ရပါတယ် bye